အားလုံးပဲမင်္ဂလာပါ။ဆရာမအခုတင်ပါကတက်တမရန်တင်ရိုးတဲ့သိပ်ပံအခန်း3ဖြစ်တယ်။ဒီဗီဒီယိုကတော့အခန်း3ရဲ့အပိုင်းနဲ့ဖြစ်တယ်။ဆရာမတင်မဲ့သင်ခန်းစာကစာမျက်နှာ36မှာပုံနှိပ်စာအုပ်ရဲ့စာမျက်နှာ36မှာရှိပါတယ်။အခန်း3ဟာဆိုလို့ရှိရင်သူ့ရဲ့ခေါင်းစဉ်ကမျိုးပွားခြင်း reproduction လို့reproduction ဖြစ်တယ်ပေါ့နော်။ဆရာမတို့အရှိအပိုင်း1တုန်းကဆိုရင်အပင်လေးမျိုးပွားတဲ့အကြောင်းသင်ခဲ့တယ်။အခုပိုင်းမှာဆိုရင်တော့တတဝအများကြီးမျိုးပွားခြင်းနဲ့ဘဝဆောင်ဝန်းဆိုတာကိုတွေ့တင်ကြမယ်။တတဝအများကြီးမျိုးပွားခြင်းနဲ့ဘဝဆောင်ဝန်းကိုအင်္ဂလိပ်လိုဆိုရင် reproduction and life cycle in animals. reproduction ဆိုတာကမျိုးပွားခြင်းဘဝဆောင်ဝန်းဆိုတော့ life cycle. ဟုတ်ပြီနော်။ကဲဒါဆိုလို့ရှင်တွေ့ဆက်ပြီးကြည့်ကြမယ်။တတဝတွေမှာဆိုရင်လိမ်မဲ့မျိုးပွားခြင်းဟုတ်ပြီနော်။လိမ်မဲ့မျိုးပွားခြင်းနဲ့လိမ်ရှိမျိုးပွားခြင်းဆိုရင်နှစ်မျိုးရှိပထမဆုံးဆရာမတို့လိမ်မဲ့မျိုးပွားခြင်းကြောင်းသင်ကြမယ်။လိမ်မဲ့မျိုးပွားခြင်းကိုဆိုရင်အင်္ဂလိပ်လိုဆိုရင် asexual reproduction လို့ခေါ်တယ်။ asexual reproduction လိမ်မဲ့မျိုးပွားခြင်းတွေကိုဗမာတွေ့ရတယ်ဆိုတော့ကြောရိုးမဲ့တတဝါတွေရဲ့တတဝါတွေနဲ့အစ်စ်နှိပ်ကြောရိုးရှိတတဝါချို့မှာတွေ့ရတယ်။ဟုတ်ပြီနော်။လိမ်မဲ့မျိုးပွားခြင်းကိုတွေ့ဗမာတွေ့ရလဲကြောရိုးမဲ့တတဝါနဲ့အစ်စ်နှိပ်ကြောရိုးရှိတတဝါချို့မှာတွေ့ရတယ်။လိမ်မဲ့မျိုးပွားခြင်းမှာဆိုရင်တော့ဖခင်နဲ့မိခင်တွေကမျိုးပွားဆဲဂမိတွေပူပေါင်းခြင်းမရှိဘဲနဲ့ဟုတ်ပြီနော်လိမ်မဲ့မျိုးပွားခြင်းမှာဆိုရင်ဖခင်နဲ့မိခင်တွေရဲ့မျိုးပွားဆဲတွေမျိုးပွားဆဲဂမိတွေကပူပေါင်းခြင်းမရှိဘဲနဲ့mitosis ကွဲပွားခြင်းတစ်ခုလည်းသာပါဝင်တယ်ဟုတ်ပြီနော် mitosis ကွဲပွားခြင်းတစ်ခုလည်းသာပါဝင်တယ်မိခင်မူလဆဲတစ်မျိုးတည်းကနေပြီးတော့ဆဲအစ်စ်တွေပွားလာတယ်။ဟုတ်ပြီနော်။အဲ့ပွားလာတဲ့ဆဲအစ်စ်တွေကမျိုးပီးလိုက်လဲ၊ကွဲပြားခြင်းမရှိဘူး။ရုပ်သွင်းလဲ၊ကွဲပြားခြင်းမရှိဘူး။ဟုတ်ပြီနော်။မိခင်ဆဲနဲ့မျိုးပီးလိုက်လဲ၊ကွဲပြားခြင်းမရှိဘူး။ရုပ်သွင်းလဲ၊ကွဲပြားခြင်းမရှိဘူး။ဟုတ်ပြီနော်။ကဲ။လိမ်မဲ့မျိုးပွားနီးလိမ်မဲ့မျိုးပွားနီးနီးလန့်နေပေါ့နော်။ဒါတွေကတော့နံပါတ်1အဖူးထွက်ခြင်းဘက်ဒင်းနံပါတ်2ပိုင်းတိမ်ပြတ်ခြင်းဒါမှမဟုတ်ရင်စုံကွဲပွားခြင်းလို့ခေါ်တယ် binary fission အပိုင်းပိုင်းပြတ်ထွက်ခြင်း fragmentation နောက်တစ်ခုကတော့မေထုံးမဲ့မျိုးပွားခြင်း pathogenesis pathogenesis ဒါတွေဖြစ်တယ်ဟုတ်ပြီနော်လိမ်မဲ့မျိုးပွားနည်းတွေက၄မျိုးရှိတယ်အဖူးထွက်ခြင်းနှစ်ပိုင်းတိမ်ပြတ်ခြင်းလို့လည်းခေါ်တယ်ဒါမှမဟုတ်ရင်စုံကွဲပွားခြင်းလို့လည်းခေါ်တယ်နောက်တစ်ခုကတော့အပိုင်းပိုင်းပြတ်ထွက်ခြင်းနောက်တစ်ခုကမေထုံးမဲ့မျိုးပွားခြင်းဒီလိုမျိုး၄မျိုးရှိတယ်။ကဲဒါဆိုရင်ဆရာမတို့ရေအဖူးထွက်ခြင်းအကြောင်းကိုလေ့လာကြမယ်။အဖူးထွက်ခြင်းဆိုတာကကြောရိုးမဲ့တတဝါတွေမှာလာတွေ့ရတယ်။ကြောရိုးမဲ့တတဝါတွေဆိုဘယ်လိုလဲ။တီကောင်းလို့ညှော့လို့ဟုတ်ပြီနော်ဒီလိုတတဝါတွေ။ဒီလိုတတဝါတွေမှာတွေ့ရတယ်။မိခင်အကောင်ကနေပြီးတော့ပထမဆုံးအဖူးထွက်လာတယ်။အဲ့လိုအဖူးထွက်လာပြီးတော့အစင်းစင်းကြီးထွားပြီးတော့အတက်တစ်ခုထွက်ပေါ်လာတယ်တဲ့။ဟုတ်ပြီနော်။အဲ့ဒီအတက်ကနေပြီးတော့မူရင်းမိခင်ပုံစံအတိုင်းဖြစ်လာဟုတ်ပြီနော်မူရင်းမိခင်ပုံစံအတိုင်းဆိုတော့အကောင်လေးတစ်ကောင်ဖြစ်လာတာပေါ့ဟုတ်ပြီနော်မိခင်တဲ့ပုံစံဒီအကောင်လေးတစ်ကောင်ဖြစ်တယ်ပြီးတော့သေးချပြတ်ထွက်သွားပြီးတော့အကောင်တစ်ကောင်ဖြစ်လာတယ်ဥပမာဆိုရင်ဟိုဘယ်လိုကောင်နေလဲဆိုတော့ hydra တို့ရေမြုပ်ကောင်တို့ဟုတ်ပြီနော်ဒီလိုကောင်တွေကမိခင်ကနေပြီးတော့အဖူးလေးထွက်တယ်အဲ့ဖူးကနေပြီးတော့ဒီအတက်ဖြစ်လာတယ်အဲ့လိုအတက်ကနေပြီးတော့မိခင်တဲ့ပုံစံအကောင်လေးတစ်ကောင်ဖြစ်လာတယ်အဲ့ဖြစ်လာပြီးတော့သူကသေးချပြတ်ထွက်သွားတယ်ပြတ်ထွက်သွားပြီအကောင်တစ်တကောင်ဖြစ်လာတယ်ဟုတ်ပြီနော်ဒါကိုတော့အဖူးထွက်ခြင်းလို့ခေါ်တယ်အဖိုးမဂမိတွေလည်းပေါင်းကြရမလို့ပဲနဲ့သူကမိခင်တကူတွေကနေပြီးတော့ပဲသူကဖြစ်လာတာဟုတ်ပြီနော်ဒီလိုမျိုးအဖူးထွက်ခြင်းကိုတို့ရေဘယ်မှာတွေ့နိုင်လဲဆိုတော့ကြောရိုးမဲ့တရဝါတွေမှာတွေ့နိုင်နေတဲ့နောက်တစ်ခုထပ်ပြီးတော့လေ့လာကြမယ်နောက်တစ်ခုကတော့စုံကွဲပွားခြင်းဟုတ်ပြီနော်နှစ်ပိုင်းတင်ပြခြင်းလို့လည်းသူကိုခေါ်သေးရဲ့နော်ဆုံးကွဲပွားခြင်းမှာဆိုလို့ရှိရင်မိခင်ကိုယ်တွေကနေပြီးတော့နှစ်ပိုင်းပြတ်ပြီးတော့နှစ်ပိုင်းသူကပြတ်ထွက်သွားတယ်။အဲ့လိုပြတ်ထွက်သွားပြီးတော့မိခင်နဲ့ပုံစံတူတဲ့တတဝါအသက်နှစ်ကောင်အဖြစ်ကွဲလာတာကွဲထွက်သွားတာပေါ့နော်။မိခင်နဲ့တူတဲ့တတဝါအဖြစ်ဖြစ်လာတယ်။ဟုတ်ပြီနော်။ဒါကိုဆုံးကွဲပွားခြင်းလို့ခေါ်တယ်။ဟုတ်တယ်ဆက်ကြည့်မယ်။အဲ့ဒီကွဲပြားလာကွဲပွားထွက်လာတယ်ပေါ့နော်။ကွဲပွားလာတဲ့သားသမီးဆဲနှစ်ခုပါပေါ့မိခင်ဆဲနဲ့သူကအကုန်တူတယ်ထက်တူထက်မြတူတယ်မျိုးရိုးဗီဇာကိုသက်ဆောင်တဲ့ခရိုမိုဆုံးအရေအတွက်ရှိတယ်ဟုတ်ပြီနော်မိခင်ဆဲရနေပြီးတော့ခုနကပြတ်ထွက်လာတဲ့
account account mono, tadamise nakua, mipin sen and what tadu tamia pete, new visa go test on a chromosome ye dressi as well, new visa let to do way, but we know new visa go test on a chromosome ye dogale to do way. But look how mules when Uma amoeba. How we know amoeba ga, dilomio, some quay pojane, new bonine. Now let the cookaro, a pine pine beer twitching. How we know, pine pine beer trapping new boy and neighbor. အပိုင်းပိုင်းပြတ်ထွက်ခြင်းဖြစ်စဉ်မှာဆိုလို့ရှင်တက်ရှိတကောင်ရဲ့ခန္ဓာကိုယ်ကအပိုင်းပိုင်းပြတ်ထွက်ပြီးတော့အဲ့ရင်းအပိုင်းတစ်ခုစီကနေခုနပြတ်သွားတဲ့အပိုင်းတစ်ခုစီကနေပြီးတော့တက်ကြီးကောင်အဖြစ်ဖွင့်ပြလာတယ်ဆိုတော့နောက်ထပ်အကောင်တစ်ခုဖြစ်လာတယ်ဟုတ်ပြီနော်ခုနကဘဝကပြောခဲ့တာကတော့စုံကွဲပွားခြင်းကမိခင်ကိုယ်ရရနေနှစ်ပိုင်းနဲ့ပြတ်တာဟုတ်ပြီနော်အခုကတော့အ
မိဘရင်နဲ့သူကထပ်တူထမြတွေ့နေတယ်ဟုတ်ပြီနော်မိဘရင်နဲ့ထပ်တူထမြတွေ့နေတယ်ဥပမာဆိုရင် planaria planaria ကောင်မျိုးဖြစ်တယ်ကဲဒါဆိုရင်တို့ရေနောက်ထပ်တစ်ခုသွားသားမယ်နောက်ထပ်တစ်ခုကတော့မေထုံမဲမြို့ပွားချင်းဟုတ်ပြီနော်မေထုံမဲမြို့ပွားချင်းမှာဆိုလို့ရှိရင်အမဂမိတစ်မျိုးတည်းကနေပြီးတော့တတဝါတကောင်ပြည့်ဖွဲ့မျိုးလာတယ်တဲ့ဟုတ်ပြီနော်အဖိုးနဲ့မပေါင်းရမလို့ပဲနဲ့အမဂမိတမျိုးတွေကနေပြီးတော့တတဝါတကောင်ပြန်ဖွင့်မျိုးလာတယ်။အဲ့ဒီဖြစ်စဉ်မှာဆိုလို့ရှင်အမဂမိရာဆိုရင်အဖိုးဂမိနဲ့ပေါင်းသက်စဉ်မရှိဘူးပဲ။ဟုတ်ပြီ။ဥပမာပြောမယ်ဆိုရင်အချို့သောနေကျက words ဟုတ်ပြီနော်။ပြ effect ရေမွားကောင် water play နေကျက်ကောင်တချို့နေကျက်ကောင်နေပြတယ်ရေမွားကောင်နေဒီလိုအကောင်နေမှာဆိုရင်နော်မေထုံမဲ့မျိုးပွားခြင်းနေနဲ့မျိုးပွားကြတယ်โอเคဒါဆိုရင်ဆ iam မကကလေးတို့လောက်ပါမယ်လုပ်ငန်းလေးတွေကိုပြောပြမယ်ပေးထားသောပုံရှိတဲ့တတဝါများအနေနဲ့လိမ့်မဲ့မျိုးပွားခြင်းပြုလုပ်သောတတဝါကိုရွေးတာတဲ့ဟုတ်ပြီနော်ဒီတတဝါ၄မျိုးကနေပြီးတော့လိမ့်မဲ့မျိုးပွားနေတဲ့မျိုးပွားတဲ့တတဝါကိုရွေးပေးရမယ်နောက်ထပ်တစ်ခုကတော့ပေးထားသောလိမ့်မဲ့မျိုးပွားခြင်းနည်းလမ်းများကိုတဲ့ပုံကဖြည့်စပ်ပါတဲ့ဟုတ်ပြီနော်တစ်ခုကဆဲကွဲပွားခြင်းနောက်တစ်ခုကမေထုံမဲ့မျိုးပွားခြင်းအပိုင်းပိုင်းပြတ်ထွက်ခြင်းအဖိုးထွက်ခြင်းဟုတ်ပြီနော်ဒီ၄မျိုးကိုဖေးထားတဲ့ပုံမှာဖြည့်စပ်ပါတဲ့ဟုတ်ပြီနော်တင်းလျော်တယ်တင်းလျော်တာကိုဖြည့်စပ်ပေါ့ Okay ဒါဆိုရင်တော့ဆင်မကနောက်ထပ်မေခွန်းတူလေးထပ်ပြီးတော့ပြေးမယ်အဲ့ဒါကတော့လိမ့်မဲ့မျိုးပွားခြင်းဆိုဒီမှာအပင်နေနောက်ထပ်အပိုင်းပိုင်းပြတ်ထွက်ခြင်းဖြစ်စဉ်ကိုဥပမာနဲ့တကွာရှင်းပြပါနေကျဲကောင်ဒီမြည်သည့်မျိုးပွားခြင်းဤဖြင့်မျိုးပွားတည်းဟုတ်ပြီနော်ဒါကတော့ဆရာမတို့လိမ့်မဲ့မျိုးပွားဤအကြောင်းဖြစ်တယ်ဒါဆိုရင်နောက်ထပ်တို့ရေထပ်ပြီးတော့လိမ့်ရှိမျိုးပွားဤအကြောင်းကိုလေ့လာကြမယ်လိမ့်ရှိမျိုးပွားဤကိုတော့မျိုးပွားခြင်းကိုတော့ sexual reproduction လို့ခေါ်တယ်သူကဘယ်လိုလဲဆိုတော့တတဝအများစုမှာတွေ့ရတယ်တတဝအများစုဟုတ်ပြီနော်နောက်ထပ်မျိုးပွားစဉ်နှစ်မျိုးဖြစ်တယ်ဖခင်ပေါ့နော်ဖိုကမိနဲ့မိခင်မာကမိတို့ပေါင်းဆက်ပြီးတော့အဲ့ဒီမျိုးပွားစဲတဲ့အဲမျိုးပွားစဲနေမှာဆိုရင်တော့မိဘလိုမျိုးမျိုးရိုးဗီဇာလက္ခဏာတွေပါရှိတယ်ဟုတ်ပြီနော်ဖခင်နဲ့မိခင်နဲ့ပေါင်းဆက်တယ်ပေါင်းဆက်ပြီးတော့ပေါင်းဆက်ပြီးတော့မျိုးပွားစဲဖြစ်တယ်ပေါ့နော်အဲ့ဒီမျိုးပွားစဲနေမှာဆိုလို့ရှိရင်မိခင်ဖခင်လိုမျိုးပေါ့နော်ဗီဇာလက္ခဏာတွေပါရှိတယ်ဟုတ်ပြီနော်ကဲအဲ့ဒီဂမိနှစ်ခုပေါင်းပြီးတော့သတိအောင်ဥဇိုင်ဂုတ်ဖြစ်လာတယ်အဲ့လိုဖြစ်လာတာကိုသတိအောင်ခြင်းလို့ခေါ်တယ်ဟုတ်ပြီနော်အပင်နေမှာလိုပဲပေါ့နောက်ထပ်မိဘနှစ်ဦးမှာဆိုလို့ရှင်နော်မျိုးဗီဇာပေါင်းဆက်ထားတဲ့သားသမီးတွေဖြစ်လာတယ်မိဘနှစ်ဦးရဲ့မျိုးရိုးဗီဇာပေါင်းဆက်ထားတဲ့သားသမီးတွေဖြစ်လာတယ်ဟုတ်ပြီနော်ဒါကြောင့်မို့လို့အသွင်ကွဲပြားမှုတွေလည်းဖြစ်ပေါ်လာတယ်ဒါကြောင့်အသင်ဝေပြမှုတွေလည်းဖြစ်ပေါ်လာတယ်။မိခင်နဲ့ဖခင်ပေါင်းဆက်လိုက်တယ်။ဒီလိုပေါင်းဆက်လိုက်တဲ့အခါမှာမိခင်ကဗီဇကိုဖခင်ကဗီဇကိုပါလာတယ်ပေါ့။ဒါသမီးကမှာ။ဒါကြောင့်အသင်ဝေပြမှုတွေဖြစ်ပေါ်လာတယ်။ထပ်ကြည့်မယ်ဆိုရင်တူညီတဲ့မျိုးစိတ်တစ်ခုကမျိုးစိတ်တစ်ခုရဲ့ဖိုကမိနဲ့မာကမိနှစ်မျိုးပေါင်းဆက်ပြီးတော့တတိအောင်နဲ့ဟုတ်ပြီနော်။တတိအောင်ပြီးတော့မျိုးတူသက်ရှိရေဖြစ်ပေါ်လာတယ်။လူချင်းပေါင်းလိုက်တဲ့အခါမှာလူလေးမွေးလာတာပေါ့ဟုတ်ပြီနော်ခွေးချင်းပေါင်းလိုက်တဲ့ခါမှာခွေးလေးမွေးလာဒီလိုမျိုးတူညီတဲ့မျိုးစိတ်တစ်ခုနဲ့တစ်ခုပေါ့နော်တစ်ခုရဲ့ဖိုကမိနဲ့မာကမိတွေပေါင်းဆက်ပြီးတော့နှစ်မျိုးပေါင်းဆက်ပြီးတော့တတိယအောင်နဲ့မျိုးတူသက်ရှိတွေဖြစ်လာတယ်လင်းရှိမျိုးပွားခြင်းဖြစ်စဉ်ပေါ်မူတည်ပြီးတော့
တတဝါတွေကိုအောက်ပါတိုင်း3ခုခွဲနိုင်တယ်ဆိုတော့တတဝါတွေကိုသူတွေ3ခုခွဲတယ်နံပါတ်1ကတော့ဥဥချသောတတဝါ oviparous ဥပမာဆိုရင်ဖားငါဘောနော်ဥဥချတဲ့တတဝါတွေနောက်တော့နံပါတ်2ကတော့ဥတွင်းသားရှင်မွေးတတဝါ oviparous oviparous ဥပမာဆိုလို့ရှင်တချို့မွေးတွေဘဲတူပြန်တူအချို့ငါပြည့်ရစားကောင်ဒါရီယာဆိုရင်ဥတွင်းသားရှင်မွေးတတဝါဖြစ်တယ်နောက်တစ်ခုကတော့သားရှင်မွေးတတဝါတဲ့ oviparous သားရှင်မွေးတတဝါဥပမာဆိုရင်လူမြောက်စင်မြင်းကြဟုတ်ပြီနော်ဒါတွေကသားရှင်မွေးတတဝါတွေဖြစ်တယ်ကဲဒါဆိုလို့ရှင်ဆံမတို့တွေလင်းကြီးမျိုးပွားနေမျိုးပွားခြင်းပေါ့နော်မျိုးပွားနေပေါ့သုံးမျိုးကိုကြည့်သွားပြီဆိုရင်နောက်ထပ်ခရီးတို့လောက်ပါမယ်လုပ်ငန်းစဉ်တွေကိုပြောပြမယ်အဲပုံတွင်နဲ့ပြီးထားသောပုံများဒီရဲ့မြည်သည့်မျိုးပွားခြင်းပုံစံရှိတယ်ဒီဟာကြက်ဘဲတူပြန်တူဟုတ်ပြီနော်မွေစင်သားပိုက်ကဒီဟာတွေကဆိုလို့ရှိရင်မြည်သည့်မျိုးပွားခြင်းပုံစံရှိတယ်ကြက်ဟုတ်ပြီနော်ကဲဒါကိုကလေးတို့ရေးချက်ပေးရမယ်နောက်ထပ်တစ်ခုညီမတို့ရေးဆက်ပြီးတော့လေ့လာကြမယ်အဲ့ဒါကတော့တတိအောင်ခြင်း fertilization ပေါ့နော်တတိအောင်ခြင်းတတိအောင်ခြင်းဟာဆိုလို့ရှိရင်အတွင်းတတိအောင်ခြင်း internal fertilization နဲ့ပြင်ပတတိအောင်ခြင်း external fertilization ဆိုပြီးတော့နှစ်မျိုးရှိတယ်အတွင်းတတိအောင်ခြင်းဆိုတာကတဲ့မိခင်ရဲ့ခန္ဓာကိုယ်အတွင်းမှာအူပေါ့နော်အတွင်းရဲ့အူပေါ့အဲ့ဒီအူကသုတ်ကောင်စပန်းနေနဲ့ပေါင်းဆက်ပြီးတော့အပြင်ကိုအူအူချခြင်းဖြစ်တယ်ဒါကိုအတွင်းတရေအောင်ခြင်းလို့ခေါ်တယ်ဟုတ်ပြီနော်အူအူပင်မဲ့လည်းပဲအတွင်းတရေအောင်ခြင်းအမျိုးအစားတွေမှာပါဝင်နေဆိုအူအူပင်မဲ့လည်းပေါ့နော်အတွင်းတရေအောင်ခြင်းမျိုးအစားတွေမှာပါဝင်နေဥပမာဆိုလို့ရှိရင်တော့အာအင်ဆက်ငှက်သွားသားတဲ့တော့ဒါတွေကဥပ္ပိမဲ့အတွင်းတရေအောင်ခြင်းထဲမှာအမျိုးအစားထဲမှာပါဝင်တယ်။ဟုတ်ပြီနော်။နောက်ထပ်ပြင်ပတရေအောင်ခြင်းပြင်ပတရေအောင်ခြင်းဆိုတော့ကမိခင်ခန္ဓာကိုယ်ရဲ့ပြင်ပမှာဖြစ်တာ။ဟုတ်ပြီနော်။ပြင်ပကိုရောက်လာတဲ့အမရဲ့ဥပ္ပိကိုအထီးရဲ့သုတ်ပေါင်းတွေကကျပြီးတော့ပေါင်းဆက်တယ်။အဲ့လိုပေါင်းဆက်တာကိုပြင်ပတရေအောင်ခြင်းလို့ခေါ်တယ်။ဥပမာဆိုလို့ရှိရင်ငါးအများစုဖားချို့ဟုတ်ပြီနော်။ငါးအများစုမှာငါအမကဥချလိုက်တယ်အဲ့ဥပ္ပောကိုအထီးရဲ့လောက်ကောင်တွေကကြာရောက်ပြီးတဲ့အခါမှာပေါင်းဆက်ခြင်းကိုဖြစ်ပေါ်တယ်ဟုတ်ပြီနော်အဲ့ဒါကိုပြင်ပတရေအောင်ခြင်းလို့ခေါ်တယ်။ဒါဒါဆိုရင်ကလေးတို့လောက်ပါမယ်လုပ်ငန်းစဉ်တော့တစ်ခုကိုပြင်မယ်။အဲ့ဒါကတော့ပေးထားသောတတဝါများဒီရဲ့မြည်စည်းတရေအောင်ခြင်းနိလန့်ဖြင့်မျိုးပွားချတဲ့နည်း Okay ဒီမှာဆိုရင်ငါခယူပြင်ကွင်းဟုတ်ပြီနော်ဘယ်တရေအောင်ခြင်းနဲ့မျိုးပွားချတဲ့နည်းနောက်ထပ်မိခွန်းတစ်ခုကတော့ပေးထားသောတတဝါများသည်တရားတတဝါများ၏တရားချင်းမျိုးစားများကိုဖော်ပြပါတယ်။လိပ်ပြာ၊မိချောင်း၊မြောက်၊လိပ်ကျွက်ဟုတ်ပြီနော်။ဒီတတဝါတွေကဘယ်တရားချင်းမျိုးစားနဲ့တရားလဲဆိုတာကိုပြောပြရပါမယ်။ကဲဒါဆိုရင်နောက်ထပ်ဆရာမတို့မေးခွန်းတူလေးထပ်ပြောမယ်။မေးခွန်းတူကနံပါတ်၁လိင်ချင်းမျိုးပွားခြင်းဆိုဒီမှာအပယ်နည်းနံပါတ်၂လိင်ချင်းမျိုးပွားခြင်းများကိုဖော်ပြပြီးတစ်မျိုးကိုဥပမာဖြင့်ရှင်းပြပါ။နံပါတ်၃ငါဖာပြရစားကောင်ငှက်နဲ့နွားတို့သည်မြည်သည့်ပုံပြည့်မျိုးပွားခြင်းစနီးတဲ့ဟုတ်ပြီနော်ဒါတွေကတော့မေးခွန်းတူလေးဖြစ်တဲ့ဒါဆိုရင်ဆရာမတို့နောက်ထပ်ခေါင်းစဉ်တစ်ခုကိုဆက်သွားမယ်နောက်ထပ်ခေါင်းစဉ်တစ်ခုကတော့တတ္တဝါများ၏ဘဝစဝန်းအင်္ဂလိပ်လိုဆိုရင်တော့ life cycles of animals လို့ခေါ်တယ်တတ္တဝါတွေရဲ့ဘဝစဝန်းကဆိုလို့ရှင်တတ္တဝါမျိုးစားကိုလိုက်ပြီးတော့သူတို့ကအဆင့်ဆင့်ကွဲပြားခြားနာကြတယ်ဘဝဆောင်မှာဆိုလို့ရှင်မွေးဖွားခြင်းဟုတ်ပြီနော်မွေးဖွားပြီးတော့ကြီးထွားခြင်းရုပ်သွင်းပြောင်းလဲခြင်းပြောင်းလဲမှုတွေရုပ်သွင်းပြောင်းလဲမှုအဆင့်ဆင့်ဖြစ်ပေါ်ခြင်းဟုတ်ပြီနော်မျိုးဆက်ပြန်ဖွားခြင်းတည်ဆုံးခြင်းဒါတွေပါဝင်တချို့ဥတွေမှာဆိုလို့ရှင်နော်ဥဥပြီးတော့အကောင်ပေါက်တယ်တချို့ကတော့အကောင်လိုက်မွေးတယ်ဟုတ်ပြီနော်တချို့ဘဝဆောင်ရဲ့အချိန်ကာလကဥကနေပြီးတော့တက်ကြီးကောင်ကြာတကြီးကောင်ဖြစ်နေပြီပေါ့နော်ကြာတဲ့ချိန်ကတိုးတောင်းပြီးတော့တချို့ကရှည်ကြတယ်ဒါဆိုရင်ဆီယမတို့ရေနောက်ထပ်ကျော်ယူမဲ့တတဝါတွေရဲ့ဘဝဆောင်ဝင်တွေကိုလေ့လာကြမယ်ကျော်ယူမဲ့တတဝါတွေရဲ့ဘဝဆောင်ဝင်ကတော့ life cycles of invertebrates လို့ခေါ်တယ်အင်္ဂလိပ်လိုဟုတ်ပြီနော်
教育没得的话，也不怕上网，伢都阿撇，对吧？省东西，是也得出外头累真些。好比喏，哎，路累真些，要偏把有点表来真的就蛮实在。比如讲咱来说，五干的比如单眼撇的，单眼干的单机干撇的，第六没有东西撇的，第六没有东西撇的个咯，不还不行，难搞，变故。好比喏，教育没得的话，一个得出外东西，得出外累真。五大浪，大浪啊！你波多浪，波多浪啊！你得几港币的？第六是雷电系列，那里个雷表、香港、千帕兰、科马布，好比喏，第一个话里个咯，是雷电系列。给大家说一下嘛，瑞雷表的行业包括怎么形成个注意标签没？因为路上喏 ，life cycle of butterfly 路口，好比喏，雷表主要个颜色欧洲文片的。都也不怕死亡啊！一身力争气的，好比喏，不然毛总在这里边的讲话，这边也免那边嘛，这边的物理的物物差来的，好比，比多少多少个这里昂呢？这里昂米的物一个喏，这里古那物差来的这里昂米的物弟弟样的哟，大浪米的，是哪一个喏？哎，大浪我毛拍了过来，看到拍了了过来，好比喏。哎，包拍的呀，过来寄来的，包拍的这里啊，你寄回来的，比如说这个过来，包拍是吧？这个过来啥的，啥比如，我刚寄来了，这个活动龙回来了，对吧？喏，就把活动龙生活对吧？交来。哎，包拍是嘛子路线？如果来不了嘛子，这个的我啥的我对吧？先等待，好不喏？哎，是嘛子路线？对吧？修理啊件。啥东西？大理古镇哪里有？浦安、高空路、浦安、转的嘛，所以对吧？边来木森苗屋，森苗啥不？喏，边来木森的苗皮露的，那露皮露皮的那嘛，得几个片？边来朋友的，好比喏，那发生几没事喏？里边也不怕上网搞那个呢，怕上网搞那啥东西？五万的比如得几个片代替？600不喏，也得把600加的，600咱们木流行800的加面的。给他看咯，我拿那边啊钢筋啊的乌出来的乌来的，那乌干那边咯，包块皮来的，包块干什么？包块干对月的啥的，抓来留下的。他们都讲钢筋来的卡家咯，一共来的，一共来不了都讲不中龙皮的，啊啥那么啥肉抓来留下木龙皮的，第一都硬的嘛，不硬的嘛那边咯都讲表来木深深的皮薄的，哎路不中龙干的嘛，那边给抓的。好比喏，第六类别的钢片不是流行，现在这边超薄钢的比较适合的加面的，给大数流行，先买入的，最近木没空的就去加面。那么这，先讲呢，不管上网生意面是等你，那交友面的方面是不管上网生意生意面面糊好比吧，到南岸一不管上网生意面糊好比吧。里一共来到皮生我里边一，不管是我年纪生人都一样的呢。我不管是我生东城西道交友没得的话，面我等你得了跑遍吧。他里个肉皮肉里这样没来没过你皮的。他说的他妈的交友是得的话也不管是我那张我里那张没交友是得的话也不管是我因为路上呢 ，life cycles。of body brace လို့ခေါ်တယ်။ကျိုးရွှေရှိတတ်တော်ရရဲ့ဘဝဆောင်ဝန်းကအဆင့်အမျိုးမျိုးရှိကြတယ်။ဟုတ်ပြီနော်။ဒါကိုဇမရီပုံလေးနဲ့ပြမယ်။ကျိုးရွှေရှိတတ်တော်ရမှာဆိုရင်တော့ငါဂုံးနေရင်တတ်တော်၊တွားတော်တတ်တော်ဟုတ်ပြီနော်။ငှက်၊နိုးတိုက်တတ်တော်ဒီလိုမျိုးရှိတယ်ပေါ့နော်။ငါးတွေကတော့ဘဝဆောင်ဝန်းကအဆင့်20ကနေ30ရှိတယ်။ဥပမာတချို့ငမန်းနေငချင်းနေဟုတ်ပြီနော်။နောက်ထပ်ကုန်းနေရင်တတော်ဖြစ်တဲ့ဖားပေါ့နော်သူမှဆိုရင်ဘဝဆောင်ကအဆင့်30ရှိတယ်နောက်ထပ်တွားသားတတော်ဆိုလို့ရှိရင်အဆင့်30ရှိရမှာမွေဘူးဟုတ်ပြီနော်တွားတဲ့တတော်မျိုးတွေပေါ့နော်နောက်ထပ်ငှက်ဆိုလို့ရှိရင်လည်းအဆင့်30ရှိတယ်ဥပမာကြက်ကလည်းတောင်မှပါတယ်နော်ငှက်ထဲမှာငှက်မျိုးစားထဲမှာပါတယ်နောက်ထပ်နိုးတိုက်တတဝါရဲ့နိုးတိုက်တတဝါရဲ့မှာနိုးတိုက်တတဝါရဲ့ဆိုဘယ်နှမျိုးရှိလဲဆိုဥရဲ့နိုးတိုက်တတဝါရှိတယ်
one by ma, a barbid or tongue a good tie account. Tillum you nuda jarwashi, and not an account like me nuda jarwashi. Hobino, Tillum you, the domu mazwe, ure nuda jarwaga, a sent domin she, was our sent domin she, uma, edu pianduva. Hobino, not a one by ma, a barbid or tongue a good tie account. Tabai gamo. Hobino. Now, tell a gong line with all no right at all, Darigaro, a sin, the senshide, O Mazlojin, Sin, Kui, Jow, we are Lule Bazi. How we know, do you a gong line with no right at all, solution, but what's all a sin, the senshide? Okay, that's when it's a Marie, Jow, ye, but what's all a sin in Guduri, Lina Jame? Jow, ye, boss and world, life cycles on cat locore, Jow, ye, boss on it, a dang egg. A dang egg, sorry, dang egg, a sin, eh? Taji on sense of you, nothing she ate it. How we know? Dang egg on sin, dang egg on sin, don't really like jamme, dang egg on sin, swagger, wiggins a kitten, wiggins are gonna be a chowla a ready pity. How we know? Dang egg on, wiggins are gonna be chowla a ready pity. Hey, Jane, my friend, but when Jane would do a dishy nalle would be la, then janitor. John leading up, but when Jane would. This is not a good idea than Janijari, not her. But when Jane Dan will can I see what dress see long, be moony tender lie. Chowla, you not A chain win a jeet hoyan at hormone, settle with a jar, eighty eating a boom yard. Hobino, young lady, a bizule, jay, a jare, dajamulo, a chain ya, badderless or jeet hobble, hormone, nego, settle with it. Hobino, through a chain with a jeet hoyo, dajamulo, through a chain nigger, boom yard. Okay. Dagaro, jigan wenjing, a cent, not a တန်းငယ်အစင်ကနေပြီးတော့တန်းငယ်ကောင်းအစင်ကနေတော့တကြီးကောင်းဝင်ခြင်းအစင်ဟုတ်ပြီနော်ဒါကတော့အဒက်လက်ဆန်လို့ခေါ်တယ်အဲ့ဒီကြီးကောင်းဝင်ခြင်းအစင်ကချောက်လာကနေပြီးတော့ဆန်းနှလာပေါ့ဆန်းနှလာဆိုတက်နေ့အတွင်းပေါ့ဟုတ်ပြီနော်ချောက်လာကနေပြီးတော့တက်နေ့အတွင်းဖြစ်တယ်အရွယ်ရောက်အကောင်ကြီးအစင်ကိုဖြစ်လာပြီးတော့မြို့ပွားနိုင်လာမြို့ပွားနိုင်လာဆိုတော့နောက်ထပ်ကြောင်းလေးတွေထပ်ပြီးပ
ော့ခုံပေါက်ပြီးလွားလာတယ်ပို့ပြီးတော့တန်မာသွားတော့သူကခုံပေါက်ပြီးလွားတယ်တက်ကြွမှုတွေလည်းပို့ပြီးတော့များလာတယ်ပေါ့ခုနပြောခဲ့တာတွေကတော့တက်ငယ်ခေါင်းစဉ်ဖြစ်ပြီးတော့အခုနောက်ထပ်ပြောမှာကတက်ကြီးခေါင်းစဉ်ဟုတ်ပြီနော်တက်ကြီးခေါင်းစဉ်မှာဆိုလို့ရှင်အရွယ်ရောက်ပေါ့နော် adult အဆင့်ကတစ်နှစ်နဲ့၈နှစ်ကြာဖြစ်ပြီးတော့တက်ကြွမှုတွေညှော်နေလာတယ်တနှစ်ကနေပြီးတော့၈နှစ်ဖြစ်တဲ့အခါမှာသူကတက်ကြီးကောင်ဆင်တဲ့ကိုရောက်လာပေါ့နော်တက်ကြီးကောင်ဆင်တဲ့ကအရွယ်ရောက်အဆင့်ကိုရောက်လာအဲဒီအခါမှာသူကတက်ကြွမှုတွေညှော်နေလာတယ်တိတ်မစော့တော့ဆိုတဲ့ဘောပေါ့နောက်ထပ်ကိုယ်လေးချင်းတိုးလာကြတယ်အကောင်ကြီးလာတာပေါ့ဟုတ်ပြီနော်အရွယ်အိုးတဲ့ဆင်နေရအရွယ်အိုးအဆင့်ရဆိုလို့ရှင်၈နှစ်အထက်ဖြစ်ပြီးတော့တက်ကြွချင်းညှော်နေသွားတယ်အရွယ်အိုးသွားပြီဆိုတော့တက်ကြွတာတွေလည်းညှော်နေသွားတယ်ဟုတ်ပြီနော်အလေးချိန်တိုးလာခြင်းတမမို့ရော့သွားခြင်းနဲ့ဖြစ်လာတတ်တယ်။ဒါကြောင့်မလို့အကြောင်းအသက်ကြီးတဲ့အကြောင်းကြီးတချို့အကြောင်းကြီးဆိုရင်အဝါလွန်နေရရှိပြီးတော့တချို့အကြောင်းတွေဆိုပိန်နေရရှိရပါတော့။ဒါအရွယ်အိုးဆင်းရောက်တဲ့အခါမှာဖြစ်တတ်တဲ့သဘာဝတွေဖြစ်တယ်။ဆံမကဒါကိုပုံလေးနဲ့ပြမယ်။သူ့မှာဘဝဇံဝကနှစ်ဆင့်ရှိတယ်။ဟုတ်ပြီနော်အပေါ်တစ်ပိုင်းကအပေါ်တစ်ပိုင်းဆင့်တန်ငယ်ကောင်ဆင့်နဲ့အောက်တစ်ပိုင်းဆင့်ကတကြီးကောင်ဆင့်ဖြစ်တယ်။ဒီပထမဆုံးပုံလေးကတော့မွေးကင်းစားကနေ6လရွယ်တိဖြစ်တယ်ဟုတ်ပြီနော်မွေးကင်းစားကနေ6လရွယ်တိဖြစ်တယ်အဲဒီပုံစံလေးကတော့6လကနေပြီးတော့တစ်နှစ်အတွင်း12လပေါ့နော်6လကနေတစ်နှစ်အတွင်းဖြစ်တယ်ဒါလေးကတော့တစ်နှစ်ကနေ8နှစ်အကြာဖြစ်တယ်ဟုတ်ပြီနော်တစ်နှစ်ကနေ8နှစ်အကြာဖြစ်တယ်ဒါကိုတော့ဘယ်လိုခေါ်လဲဆိုတော့မွေးကင်းစားအရွယ်လို့ခေါ်ပြီးတော့ဒါကိုတော့ကြီးကောင်ဝင်ချင်းလို့ခေါ်တယ်ကြီးကောင်ဝင်ချင်းအရွယ်ပေါ့နော်အဆင့်လို့ခေါ်တယ်ဒါကိုတော့အရွယ်ရောက်အဆင့်လို့ခေါ်ပြီးတော့ဒါကိုတော့အရွယ်အိုအဆင့်လို့ခေါ်တယ်ဟုတ်ပြီနော်ကဲဒါဆိုရင်ကျမတို့တွေလေ့ကျင့်မှုအတွက်မေးခွန်းလေးတွေကိုပြောကြမယ်နံပါတ်1ဥဥသောနူရိုက်တတ္တဝါတို့တွင်ဘဝဆောင်ဝအဆင့်ဉာဏ်ရှိသည်နိ
နံပါတ်2 ဘဝဆောင်ဝင်အစဉ်အစဉ်ရှိသောနှုတ်တိုက်သတ္တဝါအမည်ကိုတည်တည်တလားပြောပြပါရှေ့ဆိုပါနံပါတ်3ငှက်ဤဘဝဆောင်ဝင်အစဉ်တွင်ပါဝင်သောအစဉ်အမည်များကိုဖော်ပြပါကဲဒါကတော့ကျွန်မအခုပြောတဲ့အဲကျောရုရှိသတ္တဝါဘောနော်ကျောရုရှိသတ္တဝါတွေရဲ့ဘဝဆောင်ဝင်တွေကဘဝဆောင်ဝင်တွေအတွက်လေ့ကျင့်မှုမေးခွန်းတွေဖြစ်တယ်။ ဒါကြောင့်အခန်းသုံးတစ်ခုလုံးသာအတွက်မိကုန်းကိုပြောပြပေးမယ်။နံပါတ်1ပန်းမွင့်ဤဖိုနှင့်မမျိုးပွားအင်္ဂါတွင်ပါဝင်သောအစိတ်ပိုင်းများနှင့်လုပ်ငန်းများကိုဖော်ပြပါ။နံပါတ်2ဝန်းမုံကူးခြင်းဆိုသည်မှာအပင်ဤနံပါတ်3အင်းဆက်သတ္တဝါရေလေးဖြင့်ဝန်းမုံကူသောပန်းမွင့်ဤလက္ခဏာများကိုဖော်ပြပါ။နံပါတ်4စုံကွဲပွားခြင်းအကြောင်းကိုဥပမာနှင့်တကွာဖော်ပြပါ။ နံပါတ်3နံပါတ်4စုံကွဲပွားခြင်းအကြောင်းကိုဥပမာနှင့်တကွာဖော်ပြပါ။နံပါတ်5တရီအောင်ဖြစ်ပေါ်လာပုံကိုဥပမာဆိုရင်တော့တရီအောင်ဖြစ်ပေါ်လာပုံကိုရှင်းပြပါ။နံပါတ်6ကြောင်များဒီမီသည့်အသက်အရွယ်တွင်လှုပ်ရှားမှုအတက်ကြွဆုံးဖြစ်သည်။နံပါတ်7ဦးနှင့်သားလောင်းအဆင့်20နာရီသောတက်တော်များကိုဖော်ပြပါ။ဒါကတော့အခန်းသုံးတစ်ခုလုံးသာအတွက်လေ့ကျင့်မှုမေးခွန်းတွေဖြစ်တယ်။ ဒါဆိုရင်တော့ဆရာမရဲ့တင်ကြားစာကဒီမှာပြပါပြီ။အားလုံးကိုကျေးဇူးတင်ပါတယ်။